အခြေခံအဆင့်မှာအကြောင်းသားတချို့ရောတဲ့ကြတဲ့ဒီ word လေးတွေကိုကျွန်တော်အခုဒီဗီဒီယိုလေးထဲမှာရှင်းပြပေးသွားမယ်နော် success ကကျွန်တော်တို့ noun ဖြစ်ပါတယ်အောင်မြင်မှုလို့အဓိပ္ပာယ်ရတယ်ပေါ့နော်ဒါ verb မဟုတ်ဘူးပေါ့တော်တော်များများဒါ success ဆိုရင်ဒါ verb လို့ထင်ကြတယ်တကယ်က noun ပေါ့နော်အောင်မြင်မှုလို့အဓိပ္ပာယ်ရတယ် okay example ကြည့်မယ်ဆိုရင် success takes time and patience အောင်မြင်မှုဆိုတာအချိန်နဲ့ patience စိတ်ရှည်သည်းခံမှုလိုအပ်တယ်လို့ပြောချင်တာပါ okay အောင်မြင်မှု success noun ဖြစ်ပါတယ်နော် successful ဆိုရင်ကြတော့ adjective အောင်မြင်တော်လို့အဓိပ္ပာယ်ရတယ် he is a successful businessman သူကအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်ဖြစ်ပါတယ် okay successful အောင်မြင်တော်နောက်တစ်ခုကကြတော့ succeed ကမှ verb ဖြစ်တယ်ပေါ့နော်အောင်မြင်သည်လို့အဓိပ္ပာယ်ရတယ် okay အောင်မြင်သည်လို့အဓိပ္ပာယ်ရတယ် succeed he succeeded in solving the problem သူကဒီပြဿနာတွေဖြေရှင်းတဲ့နေရာမှာသူကအောင်မြင်ခဲ့တယ်ပေါ့နော်ပြဿနာဖြေရှင်းတဲ့နေရာမှာသူအောင်မြင်မှုရခဲ့တယ်အဲ့လိုမျိုး okay အောင်မြင်ခဲ့တယ်ပေါ့ဒီ succeed က verb ဖြစ်တယ် okay သူရဲ့နောက်ကကျွန်တော်တို့ preposition in နဲ့လိုက်ပြီးတော့သုံးတတ်တယ်ပေါ့နော် succeed ဆိုရင်ကျွန်တော် verb ဖြစ်ပါတယ်အောင်မြင်သည်လို့အဓိပ္ပာယ်ရတယ်နော် okay ဒီဘက်ဆက်ပြီးတော့ကြည့်အောင် hard work ဆိုရင်ကျွန်တော် noun ပေါ့နော်အလုပ်စူးစမ်းခြင်းအလုပ်စူးစမ်းမှုအဲ့လိုပြောလို့ရတယ် example ကြည့်မယ်ဆိုရင် success comes from hard work အောင်မြင်မှုဆိုတာအလုပ်စူးစမ်းခြင်းကနေလာပါတယ်အဲ့ဒီအဓိပ္ပာယ်ရတယ်ပေါ့နော်နောက်က hard working ဆိုရင် adjective ဖြစ်တယ်အလုပ်စူးစမ်းတော်လို့အဓိပ္ပာယ်ရတယ်နော် example ကြည့်မယ်ဆိုရင် he is honest and hard working သူကရိုးသားပြီးတော့မှအလုပ်စူးစမ်းတယ်အဲ့ဒီအဓိပ္ပာယ်ပါ okay ဒီမှာသူက adjective ဖြစ်တယ်နောက်တစ်ခုကကျတော့ work hard okay ဒီမှာ work က verb ဖြစ်တယ် hard က adverb ပေါ့နော်ဒါ verb phrase လို့လည်းပြောလို့ရတယ် verb လို့လည်းပြောလို့ရတယ်အလုပ်စူးစမ်းသည် okay အလုပ်စူးစမ်းတယ်လို့အဓိပ္ပာယ်ရတယ် she works hard for her family သူမရဲ့မိသားစုအတွက်အလုပ်စူးစမ်းတယ်ပေါ့နော်အဲ့ဒီအဓိပ္ပာယ်ရပါတယ် okay ဒီစကားလုံးလေးတွေကကျွန်တော်အခြေခံအဆင့်မှာရောတတ်ကြတဲ့အတွက်ကြောင့် feature လေးလိုက်ပြီးတော့မှတ်ထားကြပါအားလုံးပဲဘိုင်းဘိုင်းပါကျွန်တော်နောက်ထပ်ဗီဒီယိုမှာဆုံကြပါမယ်